ตะบี้เนี่ยอ๋อป้าไม่ชอบล่ะป้าเนี่ยดูแลได้มีเนี่ยดูแลแล้วมีเนี่ยก็จะมาหมดเนี่ยยายจะไปเนี่ยเอาป้าพี่ไอ้ม้าတော့ပြောမနေနဲ့ဟိုတယောက်แท้ติดต่อ၄ရိုက်ညပဲလဲတုတ်ထားရိုက်ဒီသမီးနေကိုယ့်ကိုညက်အဲ့လိုနေလုပ်တယ် ဟိုဒီပြီးခဲ့တဲ့ဒီတပတ်လောက်ကဒီဆိုင်ကနေပြီးတော့ဖုန်းလိုက်ဆက်တယ်တမီးလေးနဲ့ဟိုဟာပေါ့ဖိုတိုလေးရိုက်ချင်လို့ဆိုပြီးတော့ကိုယ်လာပြီးတော့ပြောဖုန်းနဲ့အကြောင်းကြားအကြောင်းကြားပြီးတော့ဟိုကလည်းကိုတမီးလေးကိုကတာဟိုဘယ်လိုခေါ်မလဲလက်လက်ပပလေးလေးဖြစ်သွားအောင်ဟိုပြီးပြီဆိုတယ်မျိုးမပြောလို့ချင်ဘူးပေါ့နော်ဟိုအခုတော့နှုတ်ပြန်သမားကြီးဆိုတာကြတော့ဒီမိတ်ကအလွာမှာလဲမိတ
ကိုလေးလေးကသူ့ကိုအရန်ချစ်တော့ဟိုစပွန်ဆာပေးတာပေါ့နော်သူနဲ့ပတ်သက်တဲ့အကြီးတွေမန်တမြောက်ကိုသူချုပ်ပေးမယ်ဆိုပြီးတော့သူကစပွန်ဆာပေးတယ်နောက်ပြီးတော့ဒီမိတ်ကက်ကကျတော့မိုင်းဆန်းပေါ့နော်မိုင်းဆန်းကြီးကဟိုတမီးကဒီဒီရနေပြီးတော့ပြင်ဆင်ပေးတာကိုတမီးတော့ကိုပြန်ပြီးတော့တစ်ခါလုံးသုံးခါလုံးပြန်လက်ကြည့်ပါပြန်ပြလိုက်အဲ့လိုလေးနဲ့ဒီနေရာရောက်ခဲ့တာပါဟုတ်ပါဘူး။တမိပြောပြတယ်တမိကျင်းထဲမှာရှိတယ်လေပြောပြတမိခံလာအခုတမိဘယ်လိုခံစားနေရလဲ။တမိအခုလှလှပတ်ပြင်ကျွန်တော်အဲ့လိုပြင်ဘူးလား။ဟုတ်ပြင်ဘူး။တိုက်ဟိုချောပါတယ်။တားလိုက်လားလေ။ဖေးချောတော့လေတမိတွေချောတာပါဟုတ်။တမိက၃ရောက်တော့ရှိတာ။တမိတွေကချောနေ။ဟုတ်ကဲ့ပါမချောဘူးလား။ပါပါမချောဘူးလား။ဟောတမိကချောတော့ပေါ့။ဟုတ်ပါ။ပေါ်နဲ့တူလာမိမိနဲ့တူလာ။မိမိနဲ့။ဟောမိမိနဲ့တူလို့။ဇွေတဲ့တူလို့ချောတာ။သူ့မိရတော်တော်လာတယ်။အခုလည်းလာနေသေးပါလား။မသိဘူးရိုးစက်တာတော့မ။နောက်ပူဆူဆူတွေ့မိမိက။အဲဘာဖြစ်လဲ။မိမိကဆူဆူတွေ့။ဟောမိမိ။တိုင်သေးလေးညင်ကြီးတိုင်ပြပြလေးကအဲမိုက်ကအဲ့ဒါမိုက်ခရိုဖုန်းကတာပြီးရနော်အဲ့လိုလေးက။လက်လက်လေးကြော့ကြော့လေးနေရာမိသမီးလေးဖြစ်ချင်တယ်။ဟောအေးပါပါပဲကန်ဟုတ်ပြီ။တမိဒီလိုမျိုးဒီလိုနေတိုင်းဒီလို dressing လေးတွေနဲ့အဲ့လိုကြော်ညာနေတိုင်းရိုက်မှလားတဲ့ရိုက်မှအော်ရိုက်မှရိုက်ရိုက်မှဆိုဓာတ်ပုံရိုက်တဲ့ခါကျပြုံးပြုံးလေးနေရတယ်နော်ပြုံးပြုံးလေးနေမှလားပေါ့ပူရာအော်ပပအော်ပပရိုးရိုးလေးဟိုအဲ့ပပရိုးရှင်တယ်ပါအဲ့လိုပြောတာပါသူ့တခါတည်းကြောက်လေကိုကဟိုဟိုပြောလို့သူပြောစကားနားမတော်ဘူးဆိုတော့ငါမျက်လုံးကြည့်သိတော့ပေါ့နော်အဲ့တော့အများလည်းမှတ်မှတ်ထားတာပြီးလေကြီးကြီးလေးထားအခုကိုကနောက်ပိုင်းသူ့နောက်ပြန်လိုက်ရမလို့ဂိမ်းဖြစ်နေတယ်အမြင်တော့ဒါတော့ဟိုဝမ်းသာတာပေါ့ညီမလေးဒါကိုဟိုအနုပညာကိုဟိုကိုရဲ့ဒီမျိုးဆက်အနေနဲ့ကောကိုတမီးလေးပေါ့နော်ဟိုဘယ်လိုခေါ်လဲပေါ့ဒီပြည်သူတွေရဲ့ပြည်သက်တွေရဲ့ချစ်တဲ့မေတ္တာတရားကိုသူကရတယ်ရတဲ့အခါကျတော့သူဒီလိုလေးကြမ်းလန်းလာတဲ့ဖြစ်တဲ့အတွက်ကြောင့်ကိုတော့ဒါဝမ်းသာပြီးဒီဖြစ်မိပါလေဟိုကိုကဘလောက်ကိုပန်ဖို့အတွက်ပဲကိုကစဉ်းစားတာပါတခြားဟိုသူနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုဘီဘာတယောက်အနေနဲ့ဟိုကသူရေးသားမှာဟောတာဖြစ်ပြီးတော့လက်လာလေးတာနှခမ်းนี่မပြတ်သေးတဲ့အပေါ်နဲ့အောက်အပေါ်အောက်နှခမ်းကိုဆယ်ပြားသီးသီးတော့ပါတာရပြီရပြီလားကိုကနောက်ပိုင်းသူ့မင်းသမီးအထိတ်ကိုကပြန်လိုက်ရမယ်ဆိုရင်လည်းမသိပါဘူးအဲ့တော့ပြောပါတယ်ကိုသမီးလေးကိုပေါ့နော်ဟိုဒီလိုမျိုးဒီချစ်ခင်တဲ့စိတ်နဲ့ဒီလိုဟိုစီးပွားရေးကြော်ညာလေးတွေနော်ဒီလိုလေးတွေဟိုခေါ်ပြီးတော့ဒီတက်မကလည်းရိုက်ပါလို့ဒါလည်း request လုပ်ပါတယ်နော်ကိုကအမြဲတမ်းကိုသမီးလေးအတွက်ဆိုတော့ဘယ်လိုပဲဟိုပန်ဖို့ပေးရပန်ဖို့ပေးရပါပန်ဖို့ပြီးပတ်တယောက်နေနဲ့ပန်ဖို့ပေးဖို့ကတော့အစင်းနဲ့ပါပဲ။ဟောပြပြအောင်ပဲကြုံတော့သူ့အောက်ဒီဟာကိုရဲရမယ်ဆိုတော့သူ့ကိုလည်းပြောလဲပြောလဲပေါ့ထမင်းမဆက်တာ၄ရက်ညတာ။၄ပေါင်၂ပေါင်ဝဲ၃ပေါင်လို့ကြာပါတယ်။ပထမကိုလင်းကိုကိုတိုင်းပေးလိုက်တဲ့ဥစ္စာနဲ့ကိုလင်းတော့ဟဲ့နည်းနည်းတော့ခြောင်သွားသလိုပဲ။ဟုတ်တယ်ကိုလင်းရေးလို့ပဲသူ့ကိုသူ့ကိုသူဝိတ်ချနေတာ။အဲညတော့ပြရကြတာ။အေးသူတတ်ကျင်တော့ခဏလေးတော့အရာခံပါသမီးရဲ့။အခု80 နဲ့အခု95ပေါ့နော်90တပေါင်ဖြစ်သွားတယ်။အဲ့တူအဲ့လိုရပါ့။ဒါပေမဲ့တော့မနေ့ပဲဆိုရင်တော့တိတ်မစားပါဘူး။ဒင်းစံ၄ပေါင်လောက်ပဲစားတယ်။တခါတခါရှင်းရတယ်လက်ဖေးဆိုင်သွားရသူ့လန့်နေရတယ်။ကိုကမပြောရဘူး။နှစ်ပေါင်။အဲဟုတ်ပါဟုတ်ပါ။မတ်တမ။မွေးငန်းမလည်းကမွေးငန်းနဲ့အခုအရှိမွေးငန်းရည်နဲ့ဟိုကနဲ့ကိုပဲဦးလေးနေလုံးနဲ့ဘာတမောပို့မလဲ။ဒီရဘာတမောသွား။တော့မလဲ။အေးတပ်တော့မလား။ကပီတူမအေးကပီတူမကပီတူမမော်ဒယ်ညာရေးစပင်းရောဟုတ်ပါပြီကိုပေါ့တယ်ဟောမော်ဒယ်ညာရေးဆိုတာအိမ်မှာထားဖို့အတွက်ဘိုက်ဆိုင်ဘယ်လိုမဖြစ်ဘူး तू အခုတော့ဘာလို့သူကဘာသူ့ပြီးသွားဘာသူဒီ Facebook ကနေကိုသမီးလေးပြုံးလေးတင်တယ်
ဒါဥသူဆိုတာ6နှစ်ကျော်ခုနှစ်နှစ်ထဲရောက်လာပြီခုနှစ်နှစ်တာတော့တွင်မှာသူ့ကိုအရန်ချစ်တဲ့အဲသူ့ချစ်တဲ့ပြည့်တဲ့တွေသူ့ကိုသူ့ရှိကြတာပေါ့နော်အဲ့တော့သူ့သဘောကတည်းကသူ့ဘလောက်သူ့ဘလောက်တိုင်းတာဒီဒီအလုတ်ပေါ်မှာသူအာယုံထားမလဲပေါ့သူအသက်အရွယ်အလိုက်ပေါ့ဥပမာ9နှစ်ဆိုရင်9နှစ်အရွယ်ဟိုးရင်တော့သူဒါစုမေလို့ပေါ့လို့ဆိုတာအရန်နာမည်ကြီးခဲ့တဲ့ကလေးတွေရှိတယ်အဲသူတေဥဆောင်သူကလှုပ်ရှင်တာလားသူဟိုဖိုတိုမော်ဒယ်လောက်ပဲလှုပ်ရှင်တာလားအဲသူအဲ့လိုပေါ့နော်ဟိုဘလိုတေဥပြရတဲ့ဟိုပါဒီပူဇာလောက်ပဲလှုပ်ရှင်တာလားဝါရှစ်လောက်ပဲရက်ရှင်တာလားကလန်နာလောက်ပဲလှုပ်ရှင်ရက်ရှင်တာလားပေါ့နော်သူကိုယ့်ဘောမှာပြန်ပြီးတုံ့ပြန်လာမဲ့အပေါ်မူတည်ပြီးတော့ဟိုကတော့သူ့အပေါ်မှာမြေတော်မြေပေးဖို့အစီအစဉ်ရအောင်ရှိပါတယ်ဒါပေမဲ့သူကဒီ जाय ကိုအခုအိမ်မှာတော့ပြောမနေနဲ့ဟိုတယောက်တည်းတစ်တော့ညိုက်ညပဲလဲတုံထားရိုက်မိတမင်းလေးကိုကိုညံ့အဲ့လိုနေလုပ်တယ်တခါအဲ့လိုမျိုးပေါ့နော်သူ့ပြရတဲ့အခါကျရင်စူပါအေးခဏခဏအဲ့အဲ့လောက်ထိအိုက်ပင်ကဝေးပြရတယ်အဲ့လိုလုပ်တယ်ကောင်းကောင်းပြောရတယ်အဲ့လိုဟမ်ပါရသွားမယ်ပြင်သွားမယ်ခဏလေးအဲ့ဒီလေကျွန်တော်လည်းအင်တာဗျူးတဲ့ခါကျရတယ်ဦးနဲ့လူနဲ့အင်တာဗျူးတဲ့ခါကျရအောက်ကဟိုကကွန်မန့်တွေတားဖတ်တဲ့ကွယ်ရံပြည့်နေတယ်လို့ပဲတဲ့ကွန်မန့်ဟိုပြည်ရလည်းမျိုးအဲ့လိုတဲ့တဲ့သဘောတွေပါအိမ်မှာလည်းအဲ့လိုပဲ7မိနစ်နေတခါရံဖြစ်တယ်7မိနစ်နေတခါရံဖြစ်တယ်ပြီးွားရင်လာပြီးတော့ခေါက်ဟိုခိုးခိုးနေတယ်အဲနေမအောင်ဘူးနားရအမတော်လည်းနင်းလားအဲဟုတ်ပါဟုတ်ဒီနေ့ဘာဖြစ်လို့ရမ်းလာနေတာလဲငါသမီးလေးတေယောပဲဟိုမမဒီဒီဒီပြီးတာမေလို့အဲ့တော့အခုဟိုပါပေါ့နော်ဟိုသူ့ဘောဥဒီဟိုပါပေါ့ဘာဘလို့လုပ်ငန်းလေးတွေရပဲဖြစ်ဖြစ်ပေါ့နော်လာပြီးတော့တပီးလေးကိုချစ်တက်စိတ်နဲ့ဟိုကန်းလန်းပြီးတော့ဘာဖြစ်မှာဆိုလဲဒီဟို professional ဆန်ဆန်လေးပေါ့နော် idea လေးတွေပေါ့နော်တမျိုးနဲ့တမျိုးမတူရအောင်အဝေးစားပိုင်းအစအဲ့ခုနကစဉ်းစားမိတာပေါ့နော်သူ့ကို idea တမျိုးတမျိုးတမျိုးပေါ့မတူစေရအောင်ပေါ့အဲ့ခုခုနကဆိုတာဟိုကလေးကိုဒီလိုဓာတ်ပုံလေးရိုက်ဖို့ဆိုပြီးတော့ဥနဲ့လာပြီးတော့ပြောတယ်သို့တော်ဟိုဥနဲ့ကဘလို့ပေါ့လို့ဆိုတော့ပြီးပြီးစလည်းမဖြစ်စင်ချင်ဘူးကိုသမီးလေးဟိုကွာဓာတ်ပုံလေးထားရတယ်အဲ့တော့ဟိုအနုပညာသမားတယောက်ရဲ့သမီးလေးတယောက်ဖြစ်တဲ့တော့ကြောင့်အနုပညာသမားတယောက်လိုပဲခံစားရတယ်ကွာအဲ့အမှသူ့ dressing ရဆိုဘလို့ idea နဲ့လုပ်မလဲအဲ့လိုမျိုးပေါ့နော်အနောက်တခြားဒီဟို business စီးပွားရေးကြော်ညာလေးတိုင်လဲဘလို့ဟိုဖြစ်မလဲအဲ့ dressing ရဆိုပေါ့တော့ဒါသူဒီ wave လေးရဆိုသူတခြားလေးကိုပြင်ဆင်လာသူကိုပြင်ဆင်ပြီးတော့ကိုတော်သမီးငတ်တယ်ပြင်ပြီးလားဆက်ပြင်ဟုတ်ပါတယ်ဒါပေမဲ့ပပအချိန်ပေးရတယ်လေမမဆက်ပြင်ဟုတ်ပါပြီဟုတ်ပါဟုတ်ပါအဲ့လိုလည်းပေါ့ပေါ့အလက်သမီးအလက်လည်းသူနည်းနည်းအစီအစဉ်ရှိတယ်သူကအခုတွာပေါ့18နဲ့ဟိုကျောင်းတက်နေတယ်ကျောင်းတက်ပြင်းလို့မှကျောင်းတက်နေတယ်နော်သူလည်းအချောတလိုင်းပဲအဲသူကိုဒီ official account လေးတွေမှာသမီးသူကတော့လွန်လွန်အောင်ပေါ့အဲသူကတော့သူလည်းတက်တော့ပဲသူကတော့ဆော့တော့ဆော့တယ်အေးရရရရအဲသူကတော့သူကတော့အရင်တော့ကကျတော့သမီးဟိုအလက်ကကျတော့အဲ့ဒီဟိုကရာပဲသူကဒန်ဆာကရာပဲသူကဝါသနာပါတယ်အခုကျတော့သူចောင်းနေနေအရေးကြီးတဲ့ချိန်လေးတော့သူចောင်းဆာလေးနေနေလုပ်တယ်သူလည်းចောင်းတကယ်လို့ပညာရဲ့ပြီးွားရတယ်ဆိုရင်တော့သူ့တော့နည်းနည်းဒီတိုင်းចောင်းပေါ်တင်ပြီးတော့အစီအစဉ်တော့ရှိတယ်တပည့်အလက်ကိုဟောသူပူပူရှင်းចောင်းပြောမယ်ဆိုရင်ပေါ့နော်အခုဒီစိတ်တန်းတော့ကနေပြီးတော့အခုဒီကတောင်ကူမှာပွဲပွဲလုပ်ဖို့ရှိပါတယ်အဲ့တောင်ကူမှာပွဲပွဲလုပ်ဖို့ရှိတဲ့အနေအထားတွေမှာဒီဝယ်တဲ့ customer ပေါ့နော်ငါးသိန်းပိုးဝယ်ရင်ဟိုကူပွန်တစ်ဆောင်ဟိုရမယ်ပေါ့နော်ကူပွန်တစ်ဆောင်လည်းရပါမယ်တက်ကငယ်တော့မျိုးလို့အသိမကောင်းဘူးโอเคမရတယ်ဤတောင်ကူမှာ Lincoln Shopping Center မှာပေါ့နော်အဲ့ဒါဟိုမှာအထူးဈေးရောင်းပွဲတော်ကြီးဟိုရှိတယ်ဒီဟိုစိန်တန်းတော်ကနေပြီးတော့ကျင်းပမဲ့ရက်ကတော့10ရက်ရယ်9ရက်ရယ်10ရက်ရယ်17ရက်12ရက်ပေါ့နော်ဒီဇင်ဘာလ2020မှာရှိတယ်အဲ့ပွဲမှာငါးသိန်းပိုးတကယ်လို့ဝယ်ခဲ့မယ်ဆိုခဲ့ရင်ရွှေဆွဲကြွေးတွေပါမယ်ရွှေဆွဲသီးတွေပါမယ်နော်ရွှေကလေးနဲ့ငွေသားကန်စမ်းမဲတွေကိုဘလာမပါပဲနဲ့ချက်ချင်းမဲဖောက်ပြီးတော့ချက်ချင်းယူကန်စမ်းမဲဥစ္စာမျိုးကျင်းပပြသွားမှာဖြစ်ပါတယ်နောက်တစ်ခုကဘောင်ချာတစားကိုကန်စမ်းမဲတစ်ခုဘောင်ချာတစားကိုကန်စမ်းမဲတစ်ခုထပ်ပြီးတော့ပြီးမယ်နှစ်ထက်ကွမ်းကန်စမ်းမဲအနေနဲ့ကတော့ဒီ Grand Prize ငွေသား3,300ပေါ့နော် Grand Prize ငွေ3,300ချက်ကိုစူးကြီးကိုကန်ထူးခွင့်၅သိန်းချက်ဖို့ကိုလည်းကန်စမ်းမဲကူပွန်တစားနော်စိတ်တွေဝေပြီးသူများကိုလည်းမြန်မာပွက်တဲ့ချိန်နဲ့နော်စိန်တန်းတော့ VIP member card တွေကိုလည်းပေးသွားမှာဖြစ်တယ်။နောက်တစ်ခုကသူကဒီစိန်တန်းတော့သူက customer ကိုအရင်ကြီးပေါ့နော်ကျေးဇူးတုတ်ပြတဲ့ဟာတွေကအရင်ကြီးများတွေ့ကြောက်သူကတည်တည်ကြာကြာရှင်းပြနေတာပါ။နော်သူတော့ကောင်းပါတယ်နော်320ချက်တန်ဖိုးနဲ့အထက်ဝယ်ယူသူတွေအတွက်ကတော့တဲ့ DNC နော် Singapore brand နော် Airbrand Legend 8နော်အဲ့သက်ဆောင်တွေလည်းပေးမှာပေါ့နော်။ဟုတ်အခုဒီစိန်တန်းတော်ဇေယောင်းပွဲတော်ကဒီဟိုပသိမ်မြို့မှာလည်းထပ်ပြီးတော့ဟိုကျပပြီးတော့ရှိပါတယ်။အဲအဲ့ရက်တွေကတော့ဒီ14ရက်15ရက်16ရက်ဒီဇင်ဘာလပေါ့နော်2020ဒီဇင်ဘာလမှာစိန်ပသိမ်မြို့မှာရှိတဲ့စိန်တန်းတော်
ဈေးရောင်းပွဲတော်မှာလာရောက်ပြီးတော့လေဟိုဝေယူနိုင်ပါရဲ့ဆိုတော့လေဒီနေရာနေပြီးတော့ဟိုမိဘပေးတက်ဒီစိတ်ချစ်သူဖြစ်ချစ်သူများကိုဒီနေရာနေပြီးတော့ကျွန်တော်နေပြီးတော့ဟိုစိတ်ဓာတ်စကားလေးနဲ့ကျူဆူပါတယ်ဆိုတော့အကြောင်းလေးပဲကျွန်တော်ပြောလိုပါတယ်ဘလာမပါတဲ့ကန်ဆမ်းမဲတွေရွှေသားနဲ့ငွေသားကန်ဆမ်းမဲတွေအပြင်ဟောဒီဟိုငါသိဖို့ဝယ်ရင်လည်းငါသိဖို့ဝယ်ရင်လည်းဟိုဘလာမပါကန်ဆမ်းမဲဟိုရှိတယ်ဟို electronic เนาะဟုတ်ကဲ့ဒီဘေးကပြောတယ်ဒီလေးပြောပြီးတဲ့အတိုင်းပါပဲကျွန်တော် electronic အစုံပါပဲเนาะအကုန်လုံးကိုကျွန်တော်လာရောက်ပြီးတော့ဝယ်ယူအပ်ပြနိုင်ပါတယ်ဆိုတော့လေဒီနေရာနေပြီးတော့ပြောကြလိုပါတယ်哦เจซุติมาเลยดาตะมี้เลวเออเจซุติมาเลยตะมี้เลวปอนเนาะอกุโหโหว่าชิเสียกาวเนี่ยคลีดิเนี่ยอายရှိပါတယ်ဒါပေမဲ့ခုနကဒီตะมี้เลวปอนเนาะခေစည်းစာကိုဒီလူလေးဟိုတက်ဖို့ထားပြီးတော့တက်ဖို့ခွဲပြီးတဲ့ဒီစိတ်နှံတော်ကိုလည်းခုနကဒီကเจซุအများကြီးလက်တင်ပါတယ်ဒီတစ်ဘက်ကလည်းပို့ပြီးတော့ရောင်းအောင်ပါစေဒီတစ်ဘက်ကလည်းပို့ပြီးတော့စီပွားလက်လာပါဒီလာကူပါပါစေအခုခုနကဒီဒီသေးဦးလေပြောလို့ပြောပြရစေပြောလို့ရခဏလောက်ပြောဦးမယ်ကောင်းပါရဲ့။ဒီနေ့ပြောတဲ့ချီရော်လေး။တော်တင်ပြပြောရရှိရလေ။ Thank you လေးပြောအောင်ပါ။ Thank you ။အဲ Thank you ။ဟုတ်လေတော့သူပြောသလိုပဲဘာပြောလို့ပြောအောင်မသိတော့ဘူး။ဟုတ်ကဲ့ကျေးဇူးတင်ပါတယ်လို့အားလုံး။တပည့်လို့လက်ထီးတဲ့အလုပ်တွေအများကြီးလဲဟိုခေါ်ပြီးတော့ပြေးနိုင်ပါစေ။ကျွန်တော်လည်းအလုပ်တွေလည်းပြေးနိုင်ပါစေ။အဲ့ဒါမှကျွန်တော်အလုပ်ရမှသူ့ကိုပံ့ပိုးလို့ရမှာလေ။အဲ့ဒါကြောင့်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်။